ขอล่ะไม่จ่ายอ่ะบุรุษเก็บเยอะจังเนาะปฏิโลมเทศนาရှင်းလာတာမနေ့ကဥပါဒံရောက်ခဲ့ပြီเนาะအဲ့လေနည်းနည်းပြန်ပြီးတော့နှွေးလိုက်ကြအောင်လို့အဲ့တော့တတ္တဝါတွေဟာတဲ့တဝရရလဲအိုလိုက်နားလိုက်ပေးလိုက်တဝရရလဲအိုလိုက်နားလိုက်ပေးလိုက်ပင်မလေးသောဆင်းရဲလေးသောဒါပါသစ္စာကိုဆင်းခြင်းနဲ့ဒုက္ခသစ္စာဆင်းခြင်းနဲ့ဒီအုံနာသေးဒုက္ခပေတဲ့ဘယ်ကြောင့်တည်းများဖြစ်စီပါလိမ့်မလဲတဲ့သမုဒယသစ္စာကိုဆင်းခြင်းသည်ဒီအုံနာသေးဒုက္ခပေတဲ့ဘယ်သောခါကလာများမှာချုပ်ငင်းလို့ယုံသိမ့်ပါမလဲတဲ့အုံနာသေးကဒုက္ခသစ္စာအုံနာသေးချုပ်ကနိရောဓသစ္စာကိုဒုက္ခနိရောဓသစ္စာဒုက္ခကဒုက္ခအဲနိရောဓကချုပ်တာသစ္စာကအမှန်ဆင်းရဲချုပ်ရအမှန်ကိုဒီရောဓသစ္စာလို့အောက်မိထားပါဒီလိုသို့တော်ဒီအိုနာသေးဒုက္ခပဲဒီချုပ်ငင်းရချုပ်ငင်းကြောင့်အကျင့်ကောင်းသည်ငါ့ညာဘယ်တော့ခါခါလာများမှာထင်ရှားလာပါလိမ့်မလဲတဲ့အဲအိုနာသေးတဲ့လုံးမှာသစ္စာပဲတစ်ချက်ရအဲ့လိုဆင်းရဲစဉ်းစားကြည့်လိုက်တော့နောက်တော့ဆိုပြန်ပြီးဘုသူတွေ့ရခန္ဓာသာတိရလို့ဒီအိုနာသေးဆိုရကခင်ဗျားတို့တစ်ခေါင်းပေါက်မို့မိုးပေါ်ကြလာတာမဟုတ်ဘူးဘယ်ကြောင့်တဲ့ကြောင့်ဖြစ်နေတာပါလိမ့်ခန္ဓာသာတိရလို့ဘာသာတိရလို့ခန္ဓာသာတိရလို့ဦးရနာရသေးရတာဒါပေမဲ့ဦးရနာရသေးတယ်သေးရလင်းသာတိခန္ဓာသာတိရလို့ဒါပေမဲ့ခန္ဓာသာတိရတာကအကြောင်းဟိုနာသေးကအကျိုးအကျိုးဟိုနာသေးကဘာသေးစားအကြောင်းခန္ဓာသာတိရမှာဘာသေးစားဓာတိပစ္စယသရမရဏသေကလေးများဒီသာတိချုပ်သွားမယ်လို့ဦးနာသေးမချုပ်မှလားချုပ်မှလားဓာတိချုပ်လို့သရမဏနာချုပ်အမကပါသေးသာဓာတိနိရောဓာဓာတိရတယ်အလိုလိုချုပ်မလားဓာတိချုပ်ရချုပ်ကြောင့်အကျင့်ကဝိပါဒနာတို့မှာချုပ်မှာလားဒီဓာတိချုပ်ရချုပ်ကြောင့်အကျင့်ကဝိပါဒနာတို့မှာပါသေးသာနေကသေးသာဟောဓာတိတလုံးမှလည်းသစ္စာပဏ္ဍေယနေကဒီဓာတိကလည်းဘာကြောင့်များရပြပါလိမ့်လို့နောက်ကျောက်ဆိုပြန်တွေ့ကြည့်တော့ဘယ်သူတွေ့ရဟုတ်တယ်ခင်ဗျားကံသုံးပါးတည်ကျူးစားကြကြသကိုဒီငါတို့ခန္ဓာဇာတိရလင်သာသည်ကံတွေကျူးစားကြကြလို့ကာယကနဲ့ပြေးလဲတော့လဲဝစီကနဲ့ပြောလဲဆိုလဲမနှောကနဲ့ကြားလိုက်သီးလဲကံသုံးပါးကျူးစားလင်သာသည်ခန္ဓာဇာတိရခန္ဓာဇာတိရဖို့ပဲခန္ဓာဇာတိရလင်နဲ့ဥပ္ပနာဖို့သေဖို့ပဲဒါပေမဲ့ဥရနာရသေးရလင်နဲ့ခန္ဓာဇာတိရလို့ခန္ဓာဇာတိရလင်နဲ့ကံတွေကျူးစားလို့ဒီကျူးစားကြတဲ့ကာမဘဝကအကြောင်းခန္ဓာဇာတိရမှာအကျိုးဇာတိကဘာသေးစားအကြောင်းကံမဘောကဘာသေးသာကံမဘောပစ္စယဒါတိကံမဘောပစ္စယတဲ့ဝိပဿနာဆိုချာကံဖြတ်တယ်လို့အာထုံနေရသလားအဲအဲ့ဒါကိုခဲလို့အမဲပြူမရောတဲ့ကံလို့လည်းဆိုတော့နော်အဲ့ဒါမဟုတ်ယောဂီတွေဆိုရင်နာဘူးကြမှာပါဆရာတော်ဘိခေါ်ကြတာတဲ့ဖျားအခေါ်တဲ့တရားဒေသနာတခုပါမယ်နော်ကံကတစ်မျိုးတည်းမှမဟုတ်တာကိုအမဲကံကတစ်မျိုးအဖြူကံကတစ်မျိုးအမဲပြူရောတဲ့ကံကတစ်မျိုးအမဲပြူမရောတဲ့ကံကတစ်မျိုးအမဲကပြူရင်အမဲကံအကျိုးပေးသည်အကုသိုလ်ပြူရင်အပေလေးပါးရောက်မှာပေါ့ဗျာအဖြူကံပြူရင်အဖြူအကျိုးပေးသည်အဖြူကံကုသိုလ်ကံပြူရင်လူနာပြမဖြစ်မည်လောလောမေးဒါပါအမဲပြူရောတဲ့ကံပြူရင်အမဲပြူရောရာအကျိုးပေးမည်ရှားထားတာကအမဲအကုသိုလ်နဲ့လူရတနာကုသိုလ်အမဲပြူရတဲ့ကုသိုလ်အဲခေကာလာအာပြီပြောတော့အဲ့ဒီချင်းခွေးလေးတို့ဟိုပြိုင်မင်းကြီးလေးတို့ဟိုဆင်းပြူတော်တို့ဒီလိုတွေဖြစ်ကြမှာပေါ့အဲ့ဒါဆိုသောသာရွှေနဂါးကြီးတို့ဒီလိုဖြစ်ကြမှာပေါ့အဲ့တော့အမဲကညောင်ဖို့တလိကဖြစ်တယ်သူတို့အဖြူကန်ထောက်ပါလို့လဲတလိကကြီးတို့ပဲမဲ့သူများတဲ့ပို့ထူးနေတယ်ဒီလိုတွေကိုအဲ့ဒါအမဲဖြူရောလို့အမဲဖြူရောရကျိုးပေးနေတာခမေကျူတို့နဲ့တွေ့တယ်လဲအဖြူကန်ညောင်ဖို့လူစီလူဝါလူခန္ဓာရနေကြပြီအမဲကနောက်ကျချင်းခံရလို့လဲပင်မကြီးစွာရှားပွေစားတော့နေရသည်မိဘတို့ထိမှမပါပဲကိုမိဘတို့ထိမှမပါပဲကိုဟိုဖျားလက်တကအမိတဘောကတထိ၅ရောက်ဆိုတော့ကမိဘတို့ထိတွေလုတ်ကွင်ကြတာဘာမှမရှိဘူးဇောတိကလို့ဒီခါတည်းလုတ်ကွင်ကြတာဘာတူမှမရှိအခုမိဘတို့တိတ်ပဲတတိလတတိဆိုအတောင်ရှိသလောက်ခြွေတော်ကြီးမြေတွေကတုတ်ထွက်လာတာဒါတွေသူတို့သုံးလို့ဆိုတော့မကုန်ဖြစ်နေကြတာကိုမိဘတို့ထိတွေအဖြူကဆင်ကျယ်လိုက်တာအမဲကျူတွေကအဖြူကန်းတော့မစင်ကြဲခဲ့ပဲကိုအမဲရောကြရပဲကိုအဖြူကန်းကြောင့်မလဲမတို့တက်တာဘောဒုံလဘရနေကြပါပြီအမဲကနောက်ချက်ရှင်တော့လဲဟုတ်ပလားပင်မကြီးစွာလောက်ကန်းစားနေရပါဆရာဝေသားဆောင်နေရပါပြီအမဲပြီးရောတဲ့ကန်ကိုကျူးစားခဲ့ကြလို့သလိုမိထားပါ
နော်အမဲပြူမရောတဲ့ခါကျရင်အမဲပြူမရည်မရောတဲ့ရုပ်ပင်သည်အမဲပြူမရောတဲ့အကံဆိုတာကဝိပဿနာဉာဏ်ကိုအမဲပြူမရောတဲ့ကံလို့အောက်မိတာပါအမဲကံလည်းမဟုတ်ဘူးအဖြူကံလို့လည်းမဆိုနိုင်ဘူးဘာကြောင့်လဲဆိုတော့ကံကိုဖြတ်တာကိုကံဖြတ်မဖြတ်ကြည့်ကြည့်လေဟုတ်ကဲ့လားဒါပြခဲတော့ချူအမတော့ခန္ဓာသူ့ရမကတော့ဖြစ်ပြဖြစ်ဖြစ်သွားဒီဇာတိတရာဓာတိမရဏလေးချက်ကိုချုံထားလို့ဖြစ်ပြနှလုံးနဲ့ကြမ်းတာနော်တလုံးမေးထားပါဒါပြခဲတော့ဝိပဿနာဆိုတာကရှေ့အသေးကိုနောက်အနေနဲ့ရှိတာဝိပဿနာလို့ပြောရတာကိုတပည့်အနေကအဲ့ရှေ့အသေးကဒုက္ခသစ္စာနောက်အနေကမကသစ္စာတလုံးမေးထားပါဒါပြအသေးကိုရှင်နဲ့ရှိတာဝိပဿနာလို့မဆိုနိုင်ဘူးလားအသေးကဒုက္ခသစ္စာအရှင်ကမကသစ္စာဒါပြအမှန်ကိုမြင်တော့အမှစင်နေဘူးလားအမှစင်တဲ့အဝိဇ္ဇာချုပ်မချုပ်ခေါင်းတော်ဝိဇ္ဇာချုပ်လို့နောက်လက်ကံမင်္ဂလာထမင်းမြောင်မမြောင်ကံဖြတ်ထားတယ်သင်္ခါရကံအိုက်ကံဖြတ်ထားတာဒါဝိပဿနာညာကံဖြတ်တရားဘာတရားတလဲဒါပြသူကအမဲကံကိုဆိုနိုင်မှာမလားအဖြူကံကိုဆိုနိုင်မှာမလားဒုက္ခနာကျူးပြီးမှကံလေခန္ဓာကျူးပြီးမှကံခန္ဓာကျိုးမပေးရင်ဝိပဿနာကံဖြတ်တရားဝိပဿနာလို့အောက်မိထားပါအဲ့တော့အမဲပြီးမရောတဲ့ကံဘာမရောတဲ့ကံအဲ့စကားလေးသုံးစကားလေးပြန်မှတ်တော့နော်ဘာဖြစ်လို့ကံလို့ခေါ်ခန္ဓာကျိုးပြီးလို့ဘာဖြစ်လို့ကံလို့ခေါ်အဲဘာဖြစ်လို့ခမဲလို့ကံဖြတ်တရားလို့ဆိုအမဲပြီးမဟုတ်လို့အမဲလည်းအမဲကံလို့လည်းမဆိုနဲ့အဖြူကံလို့လည်းမဆိုနဲ့ဟုတ်လားခန္ဓာကျိုးမပေးလို့ခန္ဓာကျိုးပြမဲ့ကံကိုဖြတ်ချထားလို့ကံဖြတ်တရားဒီလိုသဘောပေါက်ထားပါဒါပြငါတို့တွေနတ်မြေကတာမရမှာဟုတ်လားဘဝခန္ဓာမျိုးစုံကျင်းလေကံနေမျိုးစုံကျိုးစားကြတော့ခုကုသိုလ်ကံနေကျိုးစားကြလို့ဟုတ်လားကုသိုလ်ခန္ဓာလူခန္ဓာရနေရပါပြီဒါအဖြူခံကနေကျေးဇူးပြုလိုက်တဲ့လူခန္ဓာရနေရပါပြီသို့သောအမဲကနောက်ချက်ချင်းခံရလို့လဲပင်ပန်းကြည့်သောရှားပွေစားတော့နေရပါပြီဒီလိုမိထားပါဒါဘာကြောင့်ကံလို့ခေါ်ခန္ဓာကျိုးပြလို့ကံလို့ခေါ်ဘာဖြစ်လို့ကံလို့ခေါ်ဒီမဲ့ခန္ဓာကျိုးပိနေမှာကံခန္ဓာကိုကျိုးပိနေတာမှာကံခန္ဓာကိုကျိုးမပိနေတာကိုညံခန္ဓာကျိုးပိနေတာကိုကံဒီကမ္မဘဝနဲ့ပြောကြပါလို့နော်ခန္ဓာကျိုးပိနေတာမှာကံခန္ဓာကျိုးမပိနေတာကိုညံဒါမို့ဘုရားအဆုံးအမကညံရဲ့ဒီယာဒါကနိဗ္ဗာန်ကညံစကံညံသားနိဗ္ဗာန်ကညံသားနဲ့သွားတဲ့သေဖို့ရေးညံကြိုက်တဲ့ဖြာကိုပဲအမွေထားကပါပြီတို့ညံနာလေးနဲ့ထောက်ပေးကြတဏ္ဏနာနဲ့မထောက်မှန်းနဲ့တို့သောပေါက်တာပါသို့သောဘုရားရဏညာလဲကံနေပြူကြတာပဲသို့သောသူတို့ကျတော့ကံလည်းမမြောက်တော့ဘူးပြုကမြတ်မတတ်ပဲရှိတော့လေဘယ်လိုနားလဲတာပါပြုကမြတ်မတတ်ဆိုသူ့ကိရိယာလို့ခေါ်တယ်ခမဲကြည့်တဲ့ဘဝခန္ဓာမဆုံးညာသေးပဲကိုဘဝခန္ဓာမဆုံးညာသေးတော့ခမဲကျူကျတော့ဟုတ်လားဝိပဿနာကျိုးစားနေဒါညံဝိပဿနာဆိုတာညံဦးစီတယ်တမထဝိပဿနာဆိုညာတယ်တမာရီဘယ်ဝင်နေသီးတော့လေလိုလိုတော့တမာရီမယ်ကင်းသောင်းရမနေဘူးလားအဲကဖြစ်ပြမြောင်ရှုနေတော့ဟုတ်လားညံနှစ်ပါးတိုးမလာဘူးလားတမာသင်္ကပ္ပတဲ့တမာဒိဋ္ဌိနဲ့လေတပြည့်တမာရီမယ်ကင်းသောင်းကတမထဟုတ်လားပညာမယ်ကင်းသောင်းကဝိပဿနာတမထဝိပဿနာလုံးမိတ်ထားပါဒါမို့ခန္ဓာကျိုးပိနေမှကံခန္ဓာကျိုးမပိနေတာကြတော့ညံညံကြိုက်လို့အာထုဝါဒဝိပဿနာလို့သဘောပေါက်ထားပါရှင်းသွားရှင်းကြလားဒါပြည့်ဆွဲလို့ဒီမှာဟုတ်လားအမှန်ကိုမြင်တော့အမှားသိမနေဘူးလားအမှားသိအဝိဇ္ဇာချုပ်မချုပ်ခေါင်းကဝိဇ္ဇာချုပ်လို့ပြောတော့နောက်လည်းကံသင်္ခါရအထမြောက်ပါအောင်မလားမမြောက်တော့ဘူးဒါပြည့်အဲ့ဒီကံကိုဘယ်သူဖြတ်ချတာလဲမေးဖြတ်ချတာလဲမေးရင်ညံဒါမို့အမဲလည်းမဟုတ်ဘူးအဖြူလည်းမဟုတ်ဘူးအမဲပြူလည်းမဟုတ်အမဲပြူမရောတဲ့ကံအဲ့ဒါကိုညံလို့ခေါ်သည်အဲ့ဒီအမဲပြူမရောတဲ့ညံဒီကံကိုဖြတ်တဲ့ကံဖြတ်တရားရှင်းဟောရှင်းကြလားနောက်တကဘယ်အပြည့်ကြီးကိုအမှန်မြင်တဲ့ညံကလူယုံမလဲလဲမလူချင်တော့လူရင်လည်းလောဘဒေါသချုပ်မချုပ်နောက်လည်းဥပါဒံကြီးထွားလာပါဦးမလားဥပါဒံမှမကြီးထွားဘူးနောက်တော့ကံမှဘောအထမြောက်ပါဦးမလားဒါပေမဲ့အဲ့ဒီထားမမြောက်တဲ့ကံဘသူကဖြတ်ချထားသူတို့ဘာပေါက်ထားပါဒါပဲခန္ဓာကျိုးပိနေမှာကံခန္ဓာကျိုးမပိနေကြညံသူလုံးမိသားပါခန္ဓာမကျိုးမပိတော့ဘူးကျန်တဲ့ခန္ဓာကျိုးတို့တွေသည်ခန္ဓာမကျိုးပိကမရှိတော့ဘူးဆိုလို့ချင်းဟုတ်ကလားပဋိသင်္ဍေနေခြင်းကိယနိဗ္ဗာန်ပူခြင်းကိယနိဗ္ဗာန်နာခြင်းကိယနိဗ္ဗာန်မတိယာမမီနိဗ္ဗာန်
ခန္ဓာအကျူးပြီးတဲ့ကံတွေကိုဖြတ်ချထားတော့ကံမမမြောက်တော့ဘဲနဲ့ခန္ဓာတွေရတယ်ရှိပါမလားမရှိပါဘူးခန္ဓာချုပ်ခြင်းယူသေးအောင်နေပါလို့မဆိုနိုင်ဘူးလားမရှိပါဘူးဘယ်လိုမိထားပါဒါမို့ဥနာသိရှိတာကခန္ဓာမောမနာမသိတဲ့ကနေပါဥနာသိနှိမ့်ချက်တာကယုံနံမောမနာမသိတဲ့သဘောကနေပါဘယ်လိုနားလည်ထားပါဒါမို့ဟုတ်ပါလားတန်တရာဓမ္မဘာဖြစ်လို့ဒုက္ခကြီးခန္ဓာကြီးလို့နေပါမှာဘာဖြစ်လို့ဒုက္ခမကြီးခန္ဓာမရှိလို့ဒီလိုမိထားပါဒါပေမဲ့ခန္ဓာကျူးပိနေတာကံခန္ဓာကျူးမပိနေတာကညံဒါပေမဲ့ညံကြိုက်တရားခါပြောနာကြပြတော့ညံလို့အထုရမှာဒါပေမဲ့ဘုရားကိုယ်တိုင်ကြီးဘေးကျုပ်မြုပ်ကိုပြီကလားတန်တော့အဖို့ထားခဲ့ပါလို့ညံတဲ့ညံကြိုက်တရားအထုသိခြင်းလို့ဘာအထုသိခြင်းလို့အဲဒါပေမဲ့ခါတော့လူလားမြတ်ဖို့ကြိတ်ကြိုးစားမနေကြနဲ့ညံလားမြတ်ဖို့မကြိုးစားမလားကြိုးစားမလားဒါလို့နားလေထားပါဒါမို့ဘုန်းကြီးတို့ကြည့်လို့ရမို့ဆရာတော်ဘုရားတို့ဘုန်းတို့လိုတပည့်သားမျိုးတို့ခေါ်ကြလိမ့်မယ်ဆိုညံကြိုက်တရားကြီးတပည့်ညံဘာဝတဲ့ပုဂ္ဂိုလ်မျိုးမှာဒီတရားမျိုးကြိုက်နိုင်တာနော်ညံဘာဝတဲ့ပုဂ္ဂိုလ်မျိုးဒီတရားမျိုးမကြိုက်နိုင်မဘူးနှုတ်ဝင်ချိုးတဲ့တလုံးမှမပါဘူးလေသူတော့ကိုယ်ကယူရမယ်ဆိုလို့ချင်းတရားတလုံးတန်ဖို့ကတရားတလုံးတလုံးနဲ့တန်ဖို့ကအပေလေးပါးကလည်းခေတ္တမီသားပဲမောဟမန္တရနိဗ္ဗာန်ရောက်လဲကျေးဇူးတည်ရွက်ဆောင်နေတာပဲဒီလောက်တန်ဖို့ကြီးတဲ့တရားကိုယ်နဲ့ထိုက်လို့ကိုတွေ့ရတာဗောဒီလိုသဘောပေါက်တာပါဟုတ်လားမြောက်ကျွန်းစုမြောက်ကျွန်းသားတွေတောင်းတာတောင်းရင်းကနဲ့တည်းဆိုဖြီးသိနေဘယ်လိုပင်ကြည့်ကြလဲဒီညာနဲ့မထိုက်တန်ဘူးတို့ဒူဒီပါလေးကတောင်းကျွန်းစုတောင်းကျွန်းသားဆစ်ဖြစ်တဲ့ဇောတိကာသတိကညာနာဖြစ်သွားသည်သူတို့မှတတုလကားကြီးကမြောက်ကျွန်းသူမကြုတ်ဘူးနဲ့တည်းကမြောက်ကျွန်းစုမြောက်ကျွန်းပြန်ပို့လိုက်တယ်လို့ပဲပါတယ်တော့တပန်းတီးသွားတယ်ဘာလို့ပါဘာမှမပါဘူးဘာကြောင့်မကြုတ်နိုင်လဲမြောက်ကျွန်းသူဖြစ်နေလို့လောမေးတာပါဒါပေခရကြီးတို့ဘာဖြစ်လို့ကျွတ်တော့ဝင်နိုင်တယ်လဲတောင်ကျုံသားတွေဖြစ်နေလို့လူချင်းတူပဲမဲ့ခင်ဗျားတို့ဒီလိုကြီးအဆင့်တန်းချင်းကွာတယ်ဟိုအရှိကျုံသားတို့အရှိကျုံသူချင်းအရှိကျုံသားတို့အနောက်ကျုံသူအနောက်ကျုံသားတို့မြောက်ကျုံသူမြောက်ကျုံသားတို့ကကျွတ်တော့ဝင်နေတဲ့ဟုတ်လားပုံကိုယ်တွေခင်ဗျားကြီးတို့ကျွတ်တော့ဝင်နေတဲ့ပုံကိုယ်တွေလူချင်းတူပဲမဲ့အဆင့်တန်းချင်းအဲ့လိုကွဲတယ်နောက်တခါခင်ဗျားတို့ဟိုနောက်နိုင်ငံကြီးသားတွေမှာဟုတ်ပြီလားရွှေတွေငွေတွေပို့ကြပေါ်ကြပေးမှာပေါ့လောကီရတော့ခင်ဗျားတို့တွေသူတို့တွေမြင့်မုံတော်မကတာချင်းတာကြပေးမှာပေါ့လောကီစေတနာမှာသူတို့ကမြင့်မယ်လောကုတ္တရစေတနာကြတော့ခင်ဗျားတို့ကအမြိုင်းမြင့်နေပြီဒီညာစေတနာနဲ့ပြည်သူမို့ကြီးအ ਨੇ ဆုံးကဘာတရားကဘာတော်ဖြီးပြီးသားပါဠိရှိတဲ့ပုဂ္ဂိုလ်များမှာခင်ဗျားတို့အစင်တန်းမျိုးသူတို့ခင်ဗျားရဖို့ကြီးဆိုရင်နောက်တော့ကဘာတရားတော်ကဘာတိမဖြစ်ဘူးတော့သူတို့ပါရမီဖြည့်ရတဲ့လူမျိုးမှာလလားပြတ်ဖြစ်ပါအောင်မှာအဖေမအမေပါကုသိုလ်ကထောက်ပါလို့လူပြည်လူပေါ်လူပြားလူခန္ဓာတော့ရပါရဲ့သူတို့အဖေမအမေမပဲသိလို့ဘာသာမပဲများသိသိသွားလိုက်မယ်ရှင်ပါရမီဖြည့်ခြင်းတောင်မှမစွန့်နိုင်တော့ဘူးတန်ဇရာမှာနေမို့ဖို့ကြီးတယ်ပဲဒါပေမဲ့ခမားတို့ဘုန်းကန်နဲ့သူတို့ကျူးပင်းနဲ့တော့မနိုင်ရင်မနဲ့သူတို့မသိခင်ကဘာသာသိရင်ပဲသွားမယ်ဟာရီဘာမှလွမ်းရမကြီးဘယ်လိုသဘောပေါက်ထားပါဟုတ်ပြီလားခမည်းကျွတ်လူလားအပေလေးပါးတဲ့တေရရှင်ကပြတတ်တဲ့ဘုံငဘာရမီရှင်တွေအထက်တန်းကျလို့နေပါနဲ့ထိုက်တန်းတဲ့အထက်တန်းသားတွေသူတို့ခမည်းမသိခင်ဘဝသာသိရင်ပေသွားအောက်တန်းအပေလေးပါးနဲ့ဆက်ဆံရင်ပြတတ်တဲ့အောက်တန်းသားတွေတဘောတဏ္ဍာလေးအသာသီးရတယ်ကိုခမည်းတို့ကတွားပြီးသိရကြနေကြပါနဲ့နေပါနဲ့ထိုက်တန်းတဲ့ဘုံငဘာရမီရှင်ဖြစ်ရတာကအရသာရှိလုံးလို့တလူလေးနားလေထားပါသဘောကပေါက်ကြလားဖြစ်စောစားစကားလည်းမမေ့သေးနဲ့ဟုတ်ပလားခန္ဓာကျိုးပိနေနမကံခန္ဓာကျိုးပိနေနမခန္ဓာကျိုးမပိနိုင်ရင်ညာဒီလိုသဘောပေါက်ထားပါတွေ့ဒီညာရောက်ခဲခဲညာတော့ခန္ဓာတွေညာနဲ့ရှုနေရုံပဲဘယ်တမှညာနဲ့ရှုနေရမယ်ဒါပေခဲကျိုးဘယ်သူနဲ့အတူနေခန္ဓာတွေမှာဘာတွေရှိခိပြက်တွေရှိဦးနာတွေရှိတယ်ဦးနာသည်နဲ့ဖြစ်ပြနေတူတူပဲเนาะဦးနာသည်ဖြစ်ပုံတွေကဓာတိမှာပွေသည်သရာပြာတိမှာနေသည်မရဏမှာသေသည်တဘောတခန္ဓာဖြင့်ပြောပါဆိုရင်ပွေတယ်နေတယ်သေတယ်တခဏခန္ဓာဖြင့်ပြောပါဆိုရင်ဥပတိဖြင့်ပဲဖြစ်ပြီးပြပဲသို့သောနေဘဝမရသေးဘဝသေးကြပြီလားနေဘဝသေဘဝတော့သေဘဝပဲရှုရမှာကတော့ခန္ဓာတွေ့ရမှာကတော့ဖြစ်ပြဟုတ်ပြီကျူအမကတော့ယုတ်၊တွေ့ရမကတော့ဖြစ်ရဲ့ဖြစ်ပြဲဘုသူရဲ့ဖြစ်ပြဲနဲ့ယူဘက်ခန္ဓာရဲ့ဖြစ်ပြဲကျူအမကတော့ဝေဒနာဝေဒနာနုပသနာတတိပ္ပံဆိုတာလားကိုတွေ့ရမကဖြစ်ပြဲဘုသူရဲ့ဖြစ်ပြဲနဲ့ဝေဒနာခန္ဓာရဲ့ဖြစ်ပြဲ
ရှုရမကစိတ်ဝိညာဉ်နဲ့ခန္ဓာတွေ့ရမကဖြစ်ပြဲဘုရားဖြစ်ပြဲလဲဝိညာဉ်နဲ့ခန္ဓာဖြစ်ပြဲဟာရုပ်တွေစိတ်တွေဝေဒနာတွေတပည့်တော်မလုပ်တော့ပါဘူးဗျာဘုရားလည်းဘောဘောဖြစ်ပြဲတန်းရှုမယ်အဲ့ဒါဓမ္မနုပါဒနာဟုတ်ဘူးလားတပည့်ဒီညာလေးဘောဘောရဲ့လဲကိုယ်နဲ့မခွဲမခွာအတူနေတဲ့ခန္ဓာတွေညာသိရှုနေမယ်လေဟုတ်ဘူးလားဖြစ်ပြဲလင်းကျဲတော့ညာသမားဖြတ်ကြတဲ့အမြင်ရှင်းသွားမယ်ဆိုရင်မိခင်ငါးပါးဝမ်းနဲ့မှကိန်းလာပြီးသားပဲဒါမဲ့ဖို့ဆိုတာကဆူတောင်းလို့မရရှုပွားမှရနိုင်သည်သူတောင်းလို့ရတယ်မြို့လားရှုပွားမှရတယ်မြို့လားတခြားသွားရှုရမလားအတူနေတဲ့ခန္ဓာနဲ့ညာသိရှုနေရမလားခန္ဓာတွေကတိုက်တာပေါ်ပါသေးဘာတွေပဲပြမယ်လဲညောင်းတာကဆိုင်မှုပြမှာကအပြည့်နားတာကဆိုင်မှုပြမှာအပြည့်ရတာကဆိုင်မှုပြမှာကအပြည့်ဖြစ်ပြက်ခူတော်ကြီးတွေကခန္ဓာတွေတိုက်တဲ့ချိန်ရှုဖြစ်ပြက်တွေလည်းတွေ့ရမှာအမှန်ပဲဒီမှာခန္ဓာသွားခန္ဓာပြောနေဖြစ်ပြက်ရှုတဲ့ညာကမယ်ဟုတ်မယ်ကငါဘာညာဝမ်းနဲ့ဂိမ်းမလားဟုတ်လားအဲဒီပုံကိုယ်ကြီးကျွတ်တဝင်ကြမယ်ညာသူတို့ကဘာပေါက်ထားပါဒါပေဒီညာလေးတည်းဝမ်းနဲ့မှာကင်းလေတံပိုးသည်ယောဇဝတ္တရံဇီဝိအပတံဥဒရပယံဧကံဇီဝိတံတေယောဘာတရဥဒရပယံဖြစ်ပြက်နှပြားမမြင်ပါပဲတရားအသက်ရှိသည်တည်းဖြစ်ပြက်ညာယုတ်နေနံကိုအမှန်မြင်တဲ့ညာတည်း၍တစ်ချက်သာနဲ့တက်ရှိရသောလောကလူရာကောင်းမြတ်သာသီမြတ်စွာဘုရားမိန်ခွန်းသည်တပည့်ငါတို့တွေသည်ဘာဖြစ်လို့နာမတဲ့ကသံဃာမှာဘောခဏရဲ့ကျင်းတဲ့ဘောခဏမျိုးကိုကျင်းနေရတယ်များဘာဖြစ်လို့များငါတို့တွေဥနာသေးဥပိနာပဲဒီပိတွေရဲ့ဖြစ်တဲ့နေတဲ့ချင်းခံရပါလိမ့်မယ်ရင်ဒီညာတရားနဲ့ခါမှမရခဲ့ဘူးလို့ဒီညာတရားရဲ့တန်ဖို့သည်အသက်တရားရှိရတာမမြတ်ဘူးဆိုပဲဒီညာလေးတစ်ချက်ဝမ်းနဲ့မှကျင်းတဲ့တန်ဖို့ကမနိုင်တော့များတယ်ဆိုပဲဒါလို့သဘောပေါက်တာပါဒါပေမဲ့ဒီညာလေးအထုတ်ပါဒီညာလေးပိုင်အောင်အထုတ်နိုင်ပါသေးရင်ငါဘုရားကိုယ်တော်မြတ်တန်ခါတော်အမွေထားကဘာပြီဒီညာကလည်းအဟာလို့ပေါ်တယ်မျိုးလားတန်ခါတွေကျုံမမတွေ့ရတဲ့မျိုးလားဝိပဿနာဉာဏ်နဲ့တန်ခါသမိယောဟောဒီဝိပဿနာဉာဏ်ဆိုတဲ့တရားသည်တန်ခါသမိယောတန်ခါတွေမှာသိတယ်ပေါ်လဲဟောဒီဖြစ်ရင်ဘုရားမဟုတ်ရင်မတွေ့နိုင်တဲ့ဉာဏ်ဘုရားတွေ့မှရနိုင်တဲ့ဉာဏ်ဖယတာနာအမွေနဲ့ဖယအမွေထားကြတာတာနာနဲ့သုံးစီပါမှာရနေတဲ့ညံသလိုမိတ်ထားပါဒါပြည့်ခဲလို့ဒီညံနဲ့ထိုက်တန်တဲ့အထက်တန်းသားတွေဒီညံကဘာနဲ့ထိုက်တန်းနိဗ္ဗာန်နဲ့ထိုက်တန်းပြီးအပယ်လေးပါးနဲ့မထိုက်တန်းဒီညံမရှိရင်အပယ်လေးပါးနဲ့ထိုက်တန်းမယ်ဒီညံကိန်းသွားရင်အပယ်လေးပါးနဲ့မထိုက်တန်းတော့ဘူးသလိုမိတ်ထားပါဒါပြည့်ခဲလို့အပယ်လေးပါးမလားမဲ့လေသူတော့နေလို့အပယ်လေးပါးကလွတ်တဲ့မျိုးမဟုတ်ဘူးအပယ်လေးပါးမကြခင်ဒီညာများများရောက်ကြတာပါဒီညာအမြင်ရှိတဲ့ပုဂ္ဂိုလ်ဝိပဿနာယောဂီလို့ခေါ်သည်ဒီညာအမြင်ပိုင်သောတဲ့ပုဂ္ဂိုလ်မာသောတဗံလို့ခေါ်သည်ဒီညာအမြင်ရှိတဲ့ပုဂ္ဂိုလ်မိတိမာသောတဗံလို့ခေါ်သည်ဟုတ်ပါလားဒါပုဂ္ဂိုလ်သတ္တဝါသုံးညတာဖြစ်တဲ့တရားတွေခေါ်လို့သုလသောတဗံညာတော့ခဲဘုရားမပြောပဲရတယ်ရပြီနော်ဒီဖြစ်တဲ့လက်ချက်ညာနဲ့ညာနဲ့မှအမြင်ရှိသွားကွက်ကနဲ့အမြင်ရှိသွားရင်အဲ့ဒါမိတိမာသောတဗံလို့ခေါ်သည်သုလသောတပံညံရတဲ့ခါကလာလို့ဒုက္ခတောင်မှာအပယ်လေးပါးမှာတဘောတဘောသိအေးစရာသိအေးနိုင်နေတာသိအေးရသေးတာပဲဒီပြည့်ပြည့်ကိုတစ်ချက်တော့အမြင်ရှင်းသွားလို့မိတိမသောတပံညံဝမ်းထဲမှာကြည့်ပြီးတော့ဘောအများစွာကဘာများစွာအပယ်မလားတဲ့ညံဟုတ်ပြီလားဒီညံရင်းသာလို့အမြင်ပိုင်ပြည့်ပြည့်ကိုအမြင်ပိုင်သွားရင်မဟာသောတော်ကအပယ်လေးပါးနဲ့သိကန်းချင်းကပြသွားပြီစတုဝါပါဠိသာဝိပမုတ်တော်စိစ္စပိဌာနအပပကလို့အဲ့မဟာသောတပံကိုဆိုထားတာအပယ်လေးပါးနဲ့သူတို့ပါဠိသာဝိပမုအပေလေးပါနဲ့လည်းသိကချင်းကပြသွားပြီးစိစ္စာပိဌာနအပပကာတုံယရဏသုမာလာတယ်နော်မပြေကောင်းတဲ့၆ရဏမရကောင်းတဲ့၆ရဏအကျိုးတွေအကန့်တွေအဆုံးအမတွေအားတွေအနုတွေအရွယ်တွေလုံးဝမပြေကောင်းတော့ဘူးတပည့်သောတာပန်သောတာဖြစ်ပြက်ကိုအမြင်ပိုင်သွားတဲ့ပုဂ္ဂိုလ်ကိုသောတာပန်လို့ခေါ်သည်ဖြစ်ပြက်အမြင်ပိုင်သွားတဲ့ပုဂ္ဂိုလ်ကိုသောတာပန်လို့ခေါ်သည်ဖြစ်ပြက်အမြင်ရှိတဲ့ပုဂ္ဂိုလ်ကိုမိတိမာသောတာပန်လို့ခေါ်သည်ဒါပေဖြစ်ပြက်ပေါ့အမြင်ပိုင်မှုရဲ့အမြင်ရှင်းအောင်လို့ကြိုးစားရပြီမှာပေါ့မကြိုးစားမှလည်းကြိုးစားမှလားကြိုးစားပါပါအဲဒါမှမဟုတ်ကဲမဲပစ္စတာဝိရိတာပေါ့ကိုယ်တည်းအထုမှကိုယ်ပိုင်ရမယ်ကိုယ်ပဲရနေတဲ့ညံအငှားတို့ပဲလို့မရနေတဲ့ညံတို့လို့နားလည်ထားပါဒါမှမဟုတ်ဗုဒ္ဓဘာသာကိုကျင့်တရားကိုယ်တည်းကျင့်မှကိုယ်ပိုင်ရနေတဲ့ညံဒီညံဒီကအကြောင်းကိုလည်းပယ်သားမည်အကျိုးကိုလည်းတည်ဖို့သားမည်ဟုတ်ပါလားသမှုတရားသစ္စာကိုပယ်သား၍သမှုတရားသစ္စာဘာတာပါတမန်သေးကြမှာမပါဘူးလားပါပါဘုရားအဲတပုဒ္ဒသစ္စာဘာတဘပေရှားနိုင်မှာမနိရောဓသစ္စာတိသိကာတဘမျက်မှောက်ပြုနိုင်မှာပေါ့ဒုလုံးမိထားပါဒါဖြင့်တပုဒ္ဒသစ္စာပေတတ်တဲ့ညာရဖို့ရတယ်ဖြစ်ပြမြောင်ရှုနေုံမယ်ဖြစ်ပြဗမာကြီးခန္ဓာဓမ္မကြီး
ခမဲကျုပ်တို့ဘယ်သူနဲ့ဒူနေအတူတူကနေတဲ့မခော့မခော့ဒူတော့နေရတယ်ဟုတ်လားခန္ဓာတွေကိုညာသိချူနေပုံကြောင့်ပါပဲညာသိချူခန္ဓာသောခန္ဓာပြည့်ပြည့်ပြည့်ကြိုက်တာပြောပဲဒီပြည့်ပြည့်ကြီးတယ်ပဲဒါမို့တတ္တရာတရိတိဩကံဆိုတာဟိုဘယ်လိုအာလောကဘလူဘုရားဟောတဲ့နေရာကျတော့တတ္တရာတရားနဲ့ပြည့်စုံနိဗ္ဗာန်ရောက်မှာကွာတယ်ဘုရားဟောတာလေနော်အဲ့ဒါဘယ်လိုတတ္တရာတရားပြည့်စုံမှာလဲတတ္တရာတရားဆိုတာယုံကြည်ယရဏသုံးမှတ်နဲ့အကျွင်းနဲ့ယုံကြည်တာကိုတတ္တရာတရားလို့အမိထားပါအဲ့တော့ဒီကဘုရားကုရမဲကျဘယ်လိုဟောတာမြင့်တိတမိတရားတိပြက်မှာနံခါရဂရေတေသနောဖြစ်ပြနေတဲ့ဟေးယုံကြရလားယုံကြည်နံခါရကိုကြိုက်တာပေါ်ပဲစီမိဖြစ်ပြပဲမိပြပဲသုံးပြချင်ချာနေဒါဘုရားယုံသောအဖြစ်ဟုတ်လေရုပ်ခန္ဓာဘောဂရေ90ညောလို့ဖြစ်ပြနေတဲ့ဒါသူများဟောလားဘုရားဟောလားအဲဘုရားကိုကိုယ်လိုမဲ့ကြီးအကျွတ်မဲ့ယုံကြည်သောဖြင့်ရုပ်နာခန္ဓာကြိုက်တာပေါ်ပဲစီမင်းဖြစ်ပြတယ်ပဲဘုရားကိုယုံကြည်တဲ့ယုံကြည်သောဖြင့်ဖြစ်ပြကိုဆုံးဖြတ်ချနိုင်ရင်ဟုတ်လားခန္ဓာသောခန္ဓာပြောနဲ့ဖြစ်ပြရှုတဲ့ဉာဏ်ကမဲ့ဒါယုံကြည်မှုနဲ့ရနေတဲ့ဉာဏ်ဘယ်လိုမိဒါပါကိုမရှုလဲခန္ဓာတော့ဖြစ်ပြနေတာပဲကိုရှုလိုက်တော့ကိုမှဉာဏ်ညှက်ချက်တယ်မရှိရင်ခန္ဓာသဘောခန္ဓာသဘောတော့ဖြစ်ပြနေတာပဲတန်ត្រာလေတဲ့တန်ត្រာဖြစ်ပြတဲ့အစဉ်တန်းကတန်ត្រာလေတဲ့ခွာတာကိုဟုတ်ပလားတန်ត្រာလေတဲ့တန်ត្រာလေကဖြစ်ပြတဲ့အစဉ်မပြအစဉ်တန်းတယ်ကိုတန်ត្រာလို့ခေါ်စီဟောဒီဘောဒီသခါဒဟုတ်ပလားသုတိဟောနောက်တခါဒဇာတိနောက်တော့ဇောစိတ်တွေသွားပြန်ရောနောက်ဆုံးကနောက်ဆုံးစိတ်ကိုသုတိလို့ခေါ်စီဘောကဘောရဲ့အစတကူကိုပဋိသန္ဓေစိတ်လို့ခေါ်စီစိတ်စင်ကပြတ်တာမှမဟုတ်တာကိုစိတ်စင်မပြတ်လေးလေးစိတ်ကဝိညာဏခန္ဓာရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာမျက်စိမျက်လျက်တွေမှာဂရိတေသလို့ဖြစ်ပြနေသည်ဖះဟောတယ်ယုံလိုက်ပါကိုယ်စံမှာကြားစိတ်ဘောဘနာမ်စိတ်ဘောဘမြင်စိတ်ဘောဘစားစိတ်ဘောဘတန်တွဲစိတ်ဘောဘမင်းဖြစ်ပြတည်ပဲဖះကိုအဲ့လိုယုံကြည်ပြီးရကြဆုံးပြည့်ရချနေရင်ဝိပဿနာဖြစ်သွားမခဲရင်ပါဘူးဒီလိုသဘောပေါက်ထားပါတော့အဲ့ဒါကိုဘုရားကိုယ်တော်မြတ်တတရယတရိတိဩကံဟုတ်ပလားယုံကြည်မှုရှိရင်ဩကလေးပါးကလွတ်မြောက်ပါတယ်ဆိုတော့အဲအဝိဇ္ဇာချုပ်တော့အဝိဇ္ဇောကလွတ်မြောက်နေတာဗောတဏှာချုပ်တော့ကာမောကဘောကလည်းလွတ်မြောက်နေတာဗောငါမုသိမြပြည့်နေဆိုတော့ဒိဋ္ဌောကလည်းလွတ်မြောက်နေတာဗောမမြဲလို့ပြည့်နေတော့တတရတိတဲ့ပြောတော့ဒိဋ္ဌောကလည်းလွတ်မြောက်နေတာဗောအစရုမဲ့ခင်နဲ့ရှင်းနေတာသဘောကျပြန်တော့ပြတ်တယ်လို့ယူပါတယ်ဥစ္စာလေးကြည့်တော့ဒိဋ္ဌောကလည်းလွတ်မြောက်နေတာဗောယုံကြည်မှုနဲ့ရှုဖို့နေမယ်ဆိုရင်ဘုရားကိုယ်တော်မြတ်ဟောတာကနာခန္ဓာမျက်စိတမိတရားတမိဂရိတေသနောဖြစ်ပြနေသည်ဒါကိုယုံကြရလားယုတ်ခန္ဓာဘောနဲ့ဂရိတေသိမ့်တော့ဂရိ900ကျော်တော့မျက်စိတမိတရားတမိမှာဖြစ်ပြနေသည်ဒါကိုယုံကြရလားယုတ်ယုတ်ခန္ဓာဘောဘောနာခန္ဓာပြပြဘာဒီပဲပြမထင်လဲအဲအဲ့လိုဘုရားကိုယုံကြည်ပြီးကြလားယုတ်ခန္ဓာကပြပြနာခန္ဓာပြတတ်ကျင်တာပြမင်းဖြစ်ပြပဲမင်းဖြစ်ပြပဲသုံးချက်ချက်ချနေလွဲ့တာမရှိဘူးဟုတ်ပါလားအဲ့ဒါအလွယ်ဆုံးခင်ဗျားတို့ဘုရားကိုယုံကြည်မှုနဲ့ဘုရားဟောတာကိုအကျွတ်မဲ့ယုံကြည်ပြီကလားကိုယ်တဏ္ဏပေါ်ကျင်တာပေါ်ပသေးနားတစ်ပါးစီကနေကြောက်လို့မင်းဖြစ်ပြပဲကြွားနဲ့ရားတယ်လို့လည်းမင်းဖြစ်ပြပဲဟုတ်ပါလားအောက်တော့စူးကနေညောင်းနေတယ်လို့လည်းမင်းဖြစ်ပြပဲသုံးချက်ချက်ချနေဝိပဿနာဉာဏ်နဲ့တချိုးရတပြုံးကြီးရနေတာဝိပဿနာနဲ့ညာဉာဏ်နဲ့ရလေးလေးတမှုတည်းစေတာကသေးလေးလေးတမှုတည်းစေအကြောင်းတမှုတည်းစေသေးလေးအကျိုးပေးဥနာတိနဲ့ဥသာကွယ်လေးလေးမုံမနာမတဲ့နိဗ္ဗာန်ကိုဆက်ရရဟဲ့မြန်မာပြည်ကလေးလေးဖြစ်ပြကိုတစ်ချက်မြင်ရင်ဒရင်ကနေနိရောဓနိဗ္ဗာန်ကိုတစ်ချိန်မျက်မှောက်ပြုပြီးသားပဲဒရင်ကနေမျက်မှောက်ပြုပြီးသားပဲဒီလိုမေးထားပါဒါပေမဲ့နိဗ္ဗာန်ကိုဝိပဿနာဉာဏ်နဲ့ဟုတ်လားတစ်ခဏတစ်ခဏမျက်မှောက်ပြုမှုမျက်မှောက်ပြုတဲ့အချိန်ကြီးများမှာထာဝရမြတ်မောက်ပြုနေတဲ့ဘုရားရောက်ကြမှာပေါ့ဒီလိုသဘောပေါက်တာပါဒီတောတာပန်ကဂျိုးပေါက်နာမဟုတ်ဘူးနော်ဖြစ်တဲ့ကအမြင်ပိုင်သွားတဲ့ပုဂ္ဂိုလ်တောတာပန်လို့ခေါ်စီဖြစ်ပြအမြင်ရှိတဲ့ပုဂ္ဂိုလ်လည်းပြည်စီမတော်တာပန်လို့ဆိုစီသဘောကပေါက်ကြလားဒီလိုခေါ်တာအမြင်ပိုင်မဟုတ်ရင်အမြင်ရှိအောင်လို့ဂျိုးစားရပေမှာပေါ့မဂျိုးစားမလားဂျိုးစားမလားအဲဒါဂျိုးစားဖို့ခုတောင်းအောင်ပေါ့ဘုရားအမွေထားကြတာဘုရားဝတ္တရားကြည်သွားပါပြီဟုတ်ပြီလားကိုကဖျားဟောတတ်တဲ့ဟုတ်လားယုံကြည်မှုကိုအပြုပြီလားရုပ်ခန္ဓာဘောပါနာခန္ဓာဘောပါမဖြစ်ပြတည်းပဲသုံးပြချပြီးတော့ရှုဘွားနေပါကိုယ့်ရဲ့တာဝန်မင်းတို့ရုပ်ခန္ဓာတစ်ပါးမျက်စိမျက်တည်းလက်လက်လက်ရပြန်မှာရုပ်ခန္ဓာဘောဂရေ၅တွေတော့ဖြစ်ပြနေသေးဟိနာခန္ဓာလက်မျက်စိတစ်ပြည့်လက်ရပြန်မှာဂရေတည်းတော့ဖြစ်ပြနေသေးဖျားကဘုတရားကြည်အောင်ခေါ်သွားပါပြီခမဲကျတော့ဖျားကအကျွတ်မဲ့ယုံကြည်သွားပြန်ရုပ်ခန္ဓာတွေကဘောပါနာခန္ဓာပြပြ
ဘာလိပြမယ်ထင်တယ်လေအေးအဲ့ဒါလို့မင်းဖြစ်ပြနေမှာမင်းဖြစ်ဆုံးဖြတ်ချက်ချနေတယုံကြည်မှုနဲ့အထုတ်နေုံမျှနဲ့ဝိပဿနာဖြစ်နေပုံဝိပဿနာဖြစ်ရင်အကြောင်းကလည်းပြီးပြီးသားအကျိုးလည်းဆိုင်ပြီးသားတသ္စာလေးပါတရားခေါ်တာဘောသဘောကပေါက်ကြလားအေးဒလူလေးသဘောပေါက်ထားပါဒါမှမဟုတ်ခင်ဗျားတို့ဘုရားကိုရမကြီးလေတစ္ဆာလေးပါသိလို့ဘုရားဖြစ်သွားလာပဲသို့သောသူဆရာမကူတရားမညာဖြစ်ဆရာမရှိပဲတဲ့ကိုယ်တိုင်ထိုးရင်းပြေသလားဟုတ်လားတစ္ဆာလေးပါသိကိုအထုံနဲ့သူ့ကိုဘုရားလို့ခေါ်သည်တက်ပြီးတော့ညာတော်ကြီးအထုဆင့်ပိုက်ဆံညာလို့လဲအတုမရှိလို့ဆိုပြန်သည်ဒီလိုသဘောပေါက်ထားပါဒါပြန်ဆွဲကြည့်လို့လေဘုရားသိနိုင်တယ်ဘုရားနိဗ္ဗာန်ညွှန်ပြခဲ့တဲ့အထုနိုင်ညာမယ်ဆိုရင်တစ္ဆာလေးပါမသိရမှလားသိရမှလားဖြစ်ဖြစ်ချက်အမြင်ချင်းတစ္ဆာလေးပါကဆိုင်ပြီးသားတချက်ကုန်ရင်လေးချက်ပြတဲ့တရားဟဲ့လောကမှာတချက်တချက်ကုန်တချက်ပြအလုပ်တွေမှာလုပ်နေကြသေးတာပဲဒါတချက်ကုန်လေးချက်ပြတဲ့တရားအပေလေးပါးနဲ့လဲအပေဘေးကလည်းဝေးသေးဟုတ်ပလားမိုးမနာမင်းမသိနိဗ္ဗာန်နဲ့လဲနှီးသေးတယ်အကောင်းနဲ့နှီးပြဆိုးနဲ့ဝေးသေးတယ်ညံဖဲ့တော်ကြောင့်အာမထုံတန်ရှိရမယ်လေသဘောကပေါက်ကြလားအဲအဆိုးနဲ့ဝေးရင်အမြတ်ထွက်နေတာပဲအကောင့်နဲ့နေရင်လည်းအမြတ်ထွက်နေတာပဲဟုတ်ပလားအဆိုးနဲ့မဝေးပဲနဲ့လည်းအကောင့်နဲ့မနေနိုင်ဘူးအကောင့်နဲ့နေပြီဆိုတော့အဆိုးနဲ့ဝေးပြီးသားပဲတပည့်အကောင့်နဲ့နေရင်အဆိုးနဲ့ဝေးစီတာပြီသူတို့ကောင်းညံသူတို့မိထားပါတဲ့မိခင်ငါးပါးညာဝမ်းနဲ့မှာခိမ့်တဲ့ပုံကိုယ်တွေကိုသူတို့ကောင်းလို့ခေါ်သည်ဒီညာနဲ့လည်းလို့ဒီညာနဲ့အသက်ရှင်နေအဲ့ဘုရားတက်ကောင်းချီလို့ခေါ်သည်နေတော်လည်းနေခြင်းကောင်းနေတော်လည်းနေခြင်းကောင်းကြောက်တော့လည်းဟုတ်ပလားနှက်ကနေပါရောက်ခြင်းကောင်းဒီညာကြီးမိကြလားအသက်တွေရာထောင်ရှင်နေပါသေး။ဟုတ်လားနေတော်လဲနေခြင်းဆိုသေတော်လဲသေခြင်းဆိုရောက်တော်လဲပဲဒီပါရောက်ခြင်းဆို။ဒီသုသံတရာလဲခဲ့တာတန်တရာနဲ့မျှပါပဲဒီတကအလဲမခံကြပါတော့နဲ့။သဘောကပေါက်ကြလား။အေးဒါပေမဲ့သစ္စာလေးပါဆက်တယ်လို့မပြည့်မနေအာထုပေးကြပါ။ဒီကံနဲ့ပတ်သက်တယ်ထပ်ပြအကျက်ချက်လိုက်တာနော်။သို့သောမနေ့ကဥပါဒဏ်ကြောင့်မရောက်ခဲ့ဘူးလား။သို့သောဒီကံသုံးပါလေကျိုးသားကြည့်လို့ကျိုးသားပြည့်နေသလားလို့နောက်တောက်ဆုံးပြန်တွေ့ကြည့်တော့ဘသူတွေ့ရဥပါဒံဆွဲလန်းခြင်းနဲ့တည်များကြတော့ဟိုးအာယုံငါးပါးကာမဂုဏ်တွေနဲ့ဆွဲလန်းတော့ကာမှုပါရန်62ပါးဒိဋ္ဌိကြောင့်ဆွဲလန်းတော့ဒိဋ္ဌိပါရန်ရုပ်ဉာဏ်နဲ့နှွားခြင်းခွေးခြင်းနဲ့အကျင့်သီလလွဲမှာဖောက်ပြန်တဲ့ပါဆွဲလန်းတော့သီလပါဒုပါရန်တက်ကာယရိ20ရုပ်ပေါ်နဲ့ဆွဲလန်းတော့အတ္တဝါဒုပါရန်ဒါပေမဲ့ကာမှုပါရန်ကတဏှာဆွဲဒိဋ္ဌိပါရံသီလပါရုပါရံခုအတ္တဝါရုပါရံအဒိဋ္ဌိသွဲတိပ္ပဒိဋ္ဌိသွဲ3မျိုးတဏှာသွဲက2မျိုးဘယ်ဆွဲပဲရှိသည်ဖြစ်စေကံကမြောက်ပြီးသားပဲဘာဖြစ်လို့ကံမြောက်နေကြလဲလို့ဥပါဒံရှိဆွဲလန်းခြင်းများနေလို့တဏှာရိုးရိုးနဲ့လိုချင်တော့ကံမမြောက်သေးဘူးနော်မရမနေနိုင်ဘူးဆိုတော့ရအောင်ကြိုးစားတော့ကံမြောက်ပြီပေါ့ကံမြောက်တယ်လေခန္ဓာတွေကရလေလေခန္ဓာတွေရလေလေဩယနာသေးရလေလေဒီလိုသဘောပေါက်ထားပါကျင်းဝခြင်းကြလားတွေ့ဦးရနာရသေးရလည်နေသည်ခန္ဓာတွေရလို့ခန္ဓာတွေရလည်နေသည်ခန္ဓာကြိုးစားလို့ခန္ဓာကြိုးစားဖြစ်တာစီဆွဲလန်းဥပါဒံများနေလို့တွေ့ဆွဲလန်းဥပါဒံနဲ့ဥပါဒံနဲ့ဆွဲလန်းလေလေခန္ဓာကအထာမြောက်လေလေခန္ဓာထာမြောက်လေလေခန္ဓာတွေရလေခန္ဓာသာတိတွေရလေလေခန္ဓာသာတိရလေဦးရနာရသေးရလေလေဒီလိုသဘောပေါက်ထားပါဒါဖြင့်ဆွဲလန်းဥပါဒံကအကြောင်းအထုတ်ကြတဲ့ကာမဘဝအကျိုးကာမဘဝကဘာသစ္စာအကြောင်းဥပါဒံကဘာသေစာဥပါဒနာပစ္စယဒီကလည်းဥပါဒံချုပ်သွားမယ်ကံကာမဘဝတွေမချုပ်မလားချုပ်မလားဥပါဒံချုပ်လို့ကံချုပ်မှာကဘာသေစာဥပါဒနာနိရောဓာတပည့်ဥပါဒံကလည်းလုံးလုံးချုပ်မှာလားဝိပါဒနာတို့မှာချုပ်မှာတလားတပည့်ဥပါဒံချုပ်ရချုပ်ကြောင့်အရင်ကဝိပါဒနာတို့မှာကဘာသေစာအဲဒါပေမဲ့ဆိုတော့အပြေပေါ်သွားပါပြီနော်ဒါပေဥပါဒံချုပ်ခြင်းနဲ့ဘာအထူအမဲကံနေပြတ်ခြင်းနဲ့ဘာအထူအမဲခန္ဓာသာတိတွေမရဖို့ဆိုလည်းဘာအထူအမဲဥနာတိလို့ဖို့ဆိုလည်းဘာအထူအမဲဒါသူတစ်ချက်အထုတာသည်ဥနာတိလို့ဖို့ခန္ဓာသာတိချုပ်ခြင်းဖို့ကံနေဖြတ်ဖို့ကံနေပြတ်ဖို့ဥပါဒံချုပ်ခြင်းဖို့သူတို့သဘောပေါက်ထားပါဟုတ်ပလားဒါပေခဲဝိပဿနာတို့တော့အတူတကွမခွဲမခွာတွေ့ရခန္ဓာတွေညံသွင်းလို့ရှုနေပါကျုတော့ဘာတွေတွေ့ရမလဲလဲဖရဆုံးမယုံကြည်ထားလိုက်ပါအဲရုပ်ခန္ဓာဘောဘာနာမ်ခန္ဓာဘောဘာတွေပဲပေါ်ပြမလဲဖရဟောအကျွမ်းမဲ့ယုံကြည်ထိုင်ဆုံးပြချက်တွေပါ
ဟုတ်လားရုပ်ဘက်ကဘောဘနာမကဘောဘမင်းဖြစ်တယ်တွေမင်းဖြစ်တယ်တွေမင်းဖြစ်တယ်တွေထိုင်ဆုံးပြေချာနေပါသူကခန္ဓာသောခန္ဓာပြောနေဖြစ်ပြည့်ကျူတန်ညာကမဲ့ဖြစ်ပြည့်ကဘာသစ္စာကျူတန်ညာကဘာသစ္စာဘဝိဒါကျူတနာကျုပ်ဒိဋ္ဌိကျုပ်သိနေတာကဘာသစ္စာနောက်ခန္ဓာမလာမကဘာသစ္စာသစ္စာလေးပါးတော့သစ္စာလေးပါးတရားလို့ခေါ်စီညာပိုင်းတရားတော့ကြပါအောင်သူကဲသူတော်ကောင်းတရားလေးသုသာမြတ်အားထုတ်ရအောင်သို့အားလုံးတရားတို့ကိုနေရာပြင်ကြပါမိမိတို့မရွှေမပြမလုံမကြမပြင်းမစင်မဲနဲ့အကြောင်းထိုင်နေမယ့်ဣရိယာပုဂ္ဂိုလ်တခါတည်းယူထားပါအသက်သာသောအနေအထားမျိုးလည်းဖြစ်ပါစေခါဟုဖြောင်းမြောင်ကလေးထားခါကုန်မနေစေနဲ့ခါယူကြမနေစေနဲ့ခါအယုစိတ်တွေတက်မလို့နေပါစေလေရင်ကိုလည်းမမကလေးထားကောင်းမှုမနေစေနဲ့နိုင်နေစေနဲ့ရှူလန်းချောင်းရှိုင်လန်းချောင်းတွေဖြောင်းတန်းလို့နေပါစေလက်နေထားလို့ကယူဆိုင်ပေးဘယ်ဘလဝဖြန့်ညဘလဝဘောထလက်မအဖျားခြင်းတွေထိတဲ့သုံးများလေးထိပေးထားတတိဝရိယကအဓိကအထောက်အကူပြုတော့လက်နေထားကလေးလို့အောင်းမိပါနှုတ်ခမ်းလောကတစ်ခုလည်းသိတဲ့သုံးများလေးပိတ်ထားတရားအထုတ်တဲ့ကံမှာပဇဟမနေရပါဘူးမျက်လောကတစ်ခုလည်းအာယုနမိတ်မှာကင်းစိတ်တဲ့ဆိုယုံမိတဲ့သူများလေးမှိတ်ထားပုံစံကြနေပါစေလေးလေးကိုမမှန်ယူမမှန်ရှိုက်ပြင်းပြင်းထန်ထန်နဲ့မယူမရှိုက်ရဘူးအလွန်လည်းမသိမွေ့ရဘူးပြင်းပြင်းထန်ထန်ယူပြန်ကြပြန်တော့လည်းအမောဖောက်လာတဲ့နေမှသွားမယ်ပြင်မှုလုံးအာကြည့်ကြတော့လည်းမသိသာပဲဘူးအဲ့ကြောင့်မိမိတူဒီတိသားတဲ့ဆိုရင်မှန်မှန်ကလေးရှုရှိုက်ပေးပါ။နာသီးပြနှုတ်ခမ်းပြမိမိတို့ကြိုက်ရတတိလေးကထလေးလေးရေကနဲ့ထီဝင်းရင်သိပြီလားဟောဝင်းမြန်းပြီ။လေးလေးရေကနဲ့ထီထွက်ရင်သိပြီလားဟောထွက်ပြန်ပြီ။ဟောဝင်းမြန်းပြီ။ဟောထွက်ပြန်ပြီ။ဝင်းမြန်းပြီ။ထွက်ပြန်ပြီ။ဝင်းမြန်းပြီ။ထွက်ပြန်ပြီ။မှန်မှန်ကလေးသိပြီနေပါ။မလစ်ပါသေးနဲ့။မလွတ်ပါသေးနဲ့ထိဝဏနဲ့သိတာနဲ့ထိထွက်တာနဲ့သိတာနဲ့အာညာအာညာဖြစ်နေပါသေးမိမိတို့တရားအထုတ်ဆက်ဖြစ်သောခန္ဓာ၅ပါးယုံနာတရားကြီးကိုရှင်းတော်မြတ်ဘုရားနဲ့ကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးတို့ကိုစီသေးကနေပြီးတော့ပဲလူရန်ထားလိုက်ပါကိုအိမ်ကိုရရောက်လို့အားထုတ်တဲ့အခါကာလကြတော့အတန်ထွက်ပြီးတဲ့ခါလာလူရန်ရပါလိမ့်မယ်ဒီနေရာမှာတော့စီသေးကနေပြီးတော့ပဲလူရန်ထားလိုက်ပါတပည့်တော်ဤတပည့်တော်မဤတရားအားထုတ်ဆဲဖြစ်သောခန္ဓာ၅ပါးယုံနာတရားကြီးကိုရှင်တော်မြတ်ဘုရားအားလူရန်ပါဤကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးအားလူသားမာဤပြီးတော့မှစိတ်ထဲကနေပြီးတော့ပဲကမ္မထံတောင်းထားလိုက်ပါကိုယ်အိမ်ကိုယ်ရရောက်လို့အာထုတ်တဲ့ခါကာလကြတော့အပန်ထွက်ပြီးတဲ့ခါလာတောင်းရပါလိမ့်မယ်ဒီနေရာမှာတော့စိတ်ထဲကနေပြီးတော့ပဲကမ္မထံတောင်းထားလိုက်ပါဘုနာသေးရဒုက္ခပေးကြီးတို့မှငြိညာငြိမ်းကြောင်းတိညာတိညာကြောင်းအကောင်းဆုံးဖြစ်သောဝိပဿနာကမ္မထံတရားတော်ကြီးကိုဂယုဏာရှေးရှုသနာသမှုဖြင့်ဝေဒနာတော်မူပါအရှင်ဘုရားပြီးတော့မှအရိယဘာဝရကံမထိုက်ပါသေးခြင်းကစိတ်ထဲကနေပြီးတော့ပဲတောင်းပန်စကားလေးပြောထားလိုက်ပါသံဃာမစ၍ယခုနေ့တိုင်အောင်အရိယဘုံသူတော်ကောင်းကြီးတို့ပေါ်၌ကာယကံဝစီကံမနောကံအပြင်တိလျက်ဖြစ်စေမတိ၍ဖြစ်စေအမတ်တမဲဖြစ်စေတမင်တကာဖြစ်စေပြင်မကျွလွန်မီသောအပြစ်ကြီးနှင့်တစုံတရာရှိခဲ့ပါလင်သီခံတော်မူကြပါခွင့်လွတ်တော်မူကြပါကြည်အေးတော်မူကြပါအကျွန်ုပ်ဘောနဲ့ပြင်မထားသောပုဂ္ဂိုလ်များရှိခဲ့ပါလင်လေသီခံပါ၏ခွင့်လွတ်ပါ၏ကြည်အေးပါ၏
ပြီးတော့မှတရားအထုတ်တိုင်းအထုတ်တိုင်းအဓိပတိတရားသုံးပါတဘာဝလက်ကင်ထားယူအထုတ်ရပါတယ်မိမိကိုယ်ကိုအကြီးကဲမြောက်တင်ပြီးသကလားအထုတ်တဲ့နေရာအတ္တအဓိပတိတဲ့ပဝန်းကျင်လောကီကိုနဲ့ခွဲရှက်ချောက်ပြီးသကလားအထုတ်တဲ့နေရာလောကအဓိပတိတဲ့တရားဓမ္မခန္ဓာတော်တွေကိုအဓိပတိထားယူအထုတ်တဲ့နေရာဓမ္မအဓိပတိတဲ့အဲ့ဒီအဓိပတိတရားသုံးပါရှိရမှာမိမိကိုယ်ကိုအကြီးကဲမြောက်တင်ပြီးသကလားအာထုတ်တဲ့ဤဆိုတဲ့အတ္တအဓိပတိကိုနှလုံးသွင်း၍ကြိုးစားကြပါ။ငါသည်စာစရာတောက်စရာမရှိလို့တရားထုတ်တာမဟုတ်ဘူး။ဝတ်စရာခြုံစရာဝတ်ထည်မရှိလို့တရားထုတ်တာလည်းမဟုတ်ဘူး။နေစရာထိုင်စရာအိုးအိမ်မရှိလို့တရားထုတ်တာလည်းမဟုတ်ဘူး။ဒီခန္ဓာကိုအတဘောကြီးရမာစေဖို့ချမ်းသာစေဖို့အန္တရာယ်ကင်းပေးခြင်းစီဖို့သေဝအလို့မှာတရားထုတ်တယ်လည်းမဟုတ်ဘူးလူချမ်းသာနတ်ချမ်းသာဆိုတဲ့ဘဝကောင်းစားရေးတောင်းတပြီးကြလားတရားထုတ်တယ်လည်းမဟုတ်ဘူးငါသည်သာတိသရာဖြာတိမရဏလို့ဆိုတဲ့ပဋိသန္ဓေနေခြင်းဆိုပေအိုခြင်းဆိုပေလာခြင်းဆိုပေတည်ခြင်းဆိုပေညှို့တွေ့နေတဲ့ခန္ဓာတံ္ဍရာဝိဒုက္ခကြီးကိုဖြင့်ကြောက်လွန်လွန်လို့ယွန်းလွန်လို့ဘုံလွန်လို့၎င်းဒုက္ခဝါပေါ့မှကြွချင်းလွချင်းညာအလင်းကိုအလိုရှိ၍သာလဲအာထုတ်ခြင်းအမှန်ဖြစ်ပါれအတ္တအဓိပ္ပာယ်လို့ခေါ်ပါれအဲ့ဒီစိတ်ဓာတ်နှလုံးသွင်းနေတဲ့ကြိုးစားကြပါမိမိတို့အာထုတ်စေဖြစ်တဲ့အလုပ်ထုလုံးများအကျဉ်တူးကျင့်မြတ်ကြီးပေါ်နဲ့လဲယုံကြည်ချက်ကလေးပြင်းပြင်းပြပြထားပေးကြပါတန်တရာနဲ့အမြတခါဘူးမှအမတုခရဘူးသေးတဲ့လေအသိချင်းနဲ့ကဘာတသိမ့်ထိုက်တန်တဲ့တရားသူတရားမြတ်အာထုံအလုံးကြီးရှေ့အသိချင်းနဲ့ကဘာတသိမ့်ထိုက်တန်တဲ့တရားသူတရားမြတ်အာထုံအလုံးကြီး36အသိချင်းနဲ့ကဘာတသိမ့်ထိုက်တန်တဲ့တရားသူတရားမြတ်အာထုံအလုံးကြီးဖရာအစာကြီးတော်အရိယာဘုံသူတော်ကောင်းကြီးတို့2500ခြေနဲ့ဝမ်းမြောက်တော်မူကြတဲ့တရားသူတရားမြတ်အာထုံမလို့ကြီးကျေးဇူးတော်ရှင်မုဂုတ်ဆရာတော်ဘုရားကြီးများအလိုလားဆုံးနှစ်ချဲဆုံးဝမ်းမြောက်ဆုံးဖြစ်တော်မူတဲ့တရားသူတရားမြတ်အာထုံမလို့ကြီးကိုဟိုနာတေရဒုက္ခဘေးကြီးတို့မှလုံးဝငြင်းအေးအောင်အမှန်ပို့ပေမှာဖြစ်တဲ့တရားသူတရားမြတ်အာထုံမလို့ကြီးတလောက်ထူချာမြင့်မြတ်တဲ့တရားသူတရားမြတ်အာထုံမလို့ကြီးကိုဖြင့်တိုက်တိုက်ဆိုင်ဆိုင်ဂျုံဂျုံကြိုက်ကြိုက်ဆုံဆုံစည်းစည်းထိုက်ဆိုင်မြဲမြဲအာထုတ်ခွင့်ရသောငါသည်အပေလေးပါဘေးမှဧကံမုတ်ချကင်းဝေးရတော့မှာပါကလားအဲ့ဒီယုံကြည်ချက်အပြည့်နဲ့ကြိုးစားကြပါ။ကဲတမာရီစကန်တရာကိုဒေါ်လာပြီးဝိပဿနာပဲတည်ဆင်းတဲ့ရှုပွားကြရအောင်ဝင်လေသိတော်လေသိကိုဖြုတ်ပါခန္ဓာမဲ့ကိုညာလှည့်ပေးပါခန္ဓာလည်းကိုညာဆိုင်ပေးပါညာမေးကုန်လေးတွေမေးကြည့်နေပါညာတွေးလုံးလေးတွေးကြည့်နေပါခန္ဓာလည်းကဘယ်သဘောတွေပြောနေပါလဲဘယ်ပုံစံတွေပြနေပါလဲဘယ်လိုတွေဆိုးနေပါလဲဘာတွေဖြစ်နေပါလဲတွေးကြည့်နေတာမေးကြည့်နေတာခန္ဓာရအဖြေပေးလိမ့်မှာပေါ့ညောင်းနေတဲ့ခန္ဓာရဲ့ညောင်းနေလို့လည်းပြောခြင်းပြောမယ်။အောင့်နေလို့လည်းဆိုခြင်းဆိုမယ်။ရားတယ်လို့လည်းပြရင်ပြမှာပဲ။နားတယ်လို့လည်းပြောရင်ပြောမယ်လေ။ပြောကျင်တာပြောပြကျင်တာပြ။ဘောသူ့ရှိတယ်သူပြတော့မှာပေါ့။သူ့သဘောသူပြောတော့မှာပေါ့။ကိုယ်လိုမလိုက်ကိုယ်ကြိုက်မှာပါ။ကိုယ်စရိုက်နဲ့တခုမှမကိုက်ညီတဲ့ခန္ဓာရထားကြမှာပေါ့ပဲ။မကောင်းတဲ့ဖြင့်ရတဲ့ခန္ဓာရဲ့မကောင်းတဲ့သဘောတွေလည်းပြောနေမှာပေါ့။မခံစားတဲ့ဖြင့်ရတဲ့ခန္ဓာရဲ့မခံစားတဲ့သဘောတွေလည်းပြောနေမှာပေါ့။
မတက်သားသမီးရတဲ့ခံရမတက်သားတဲ့သဘောကြီးပြလိုက်မှာပေါ့ကိုနေရာကတစ်မျိုးဘောနာပဲဒီနေရာကတစ်မျိုးဘောနာပဲဆိုပြီးတော့လေညံပြာများစရာမလိုပါဘူးကို့ညံနေမှာအထင်ရှားဆုံးတစ်ခုကိုရွေးချယ်ပြီးတော့မှစူးစူးဆိုက်ဆိုက်ညံမိကုံလေးတွေမေးလိုက်ပြီးညုံမှာပဲညံတွေးလုံးတွေတွေးလိုက်ပြီးညုံမှာပဲညောင်းနာတင်ဆိုင်ညောင်းတဲ့ဘောမှာညာဆက်ပြီးညံလိုက်ပြီးရှင်ညောင်းတဲ့အမူရနဲ့နောက်ညောင်းတဲ့အမူရတူမတူပြောင်းမပြောင်းပြက်မပြက်ရတာတင်ကြံရတဲ့ဘောမညာဆိုင်ပဲညာလိုက်ပြီခြေရတဲ့အမူရနဲ့နောက်ရတဲ့အမူရတူမတူပြောင်းမပြောင်းပြက်မပြက်နာတာတင်ကြံနာတဲ့ဘောမညာဆိုင်ပဲညာလိုက်ပြီခြေနာတဲ့အမူရနဲ့နောက်နာတဲ့အမူရတူမတူပြောင်းမပြောင်းပြက်မပြက်ဘယ်တစ်ခုမှတင်းတင်းချာချာရှူဖွားသမပေါ်ပါဘူးဆိုရင်တော့မှမိမိတို့တတိလေးဆိုင်တာရဝင်နေသီးထွက်နေသည့်နေရာလေးမှာပဲနေရာမပြောင်းမနဲ့ညံပြောင်းရှုတာရင်ဝိပဿနာဖြစ်တာပါပဲပထမဝိနည်းသီထွက်လေးသီတွေကြိုးစားခဲ့တော့ကသမာဓိမဂ်သုံးပါးရခဲ့ကြပြီအဲ့ဒီပုံမှာတမသင်္ကပ္ပမဂ်ကလေးထပ်ဆင်းလို့မှတွေ့ကြည့်နေတာမေ့ကြည့်နေတာထိဝင်တဲ့သဘောလေးထိဝင်တော့ဘယောက်သွားပါလဲထိထွက်တဲ့သဘောလေးထိထွက်တော့ဘယ်လိုဖြစ်သွားပါလဲတွေ့ကြည့်နေတာမေ့ကြည့်နေတာရိတ်ကနေထိဝင်လိုက်မရှိဘူးပြတ်သွားလိုက်ဩမမြဲပါလားကြည့်ကနေထိထွက်လိုက်မရှိဘူးပြတ်သွားလိုက်အော်မမြဲပါလားထိဝင်ပြီးမရှိဘူးပြတ်သွားတာပဲထိထွက်ပြီးမရှိဘူးပြတ်သွားတာပဲမရှိဘူးပြတ်နေတာပဲမရှိဘူးပြတ်နေတာပဲပြတ်နေတာပဲပွားပြီးရုပ်သာဆုံးဘုန်းကြီးကြီးကပြောတဲ့အတန်းကြားတော့အလိုမထားရဘူးဖတ်မီတော့ရှူပွားထားရတယ်အခုပေါ်လာသေးကြသေးကလေးပဲအရင်ကြားသေးကလေးမရှိတော့ဘူးလေနောက်တာအသေးကြသေးကလေးပေါ်များမင်းအရင်ကြသေးကလေးမကြည့်တော့ပါလားနောက်တာအသေးကြသေးကလေးပေါ်များမင်းအရင်ကြသေးကလေးမကြည့်တော့ပါလားဟောတကြတဲ့ကြနေလားမဟုတ်ပါလားတက်ဆက်တဲ့ကြနေလားမဟုတ်ပါလားကြပြီးတော့ပြက်နေပါလားကြပြီးတော့ပြက်နေပါလားပြက်နေပါလားပြက်နေပါလားဖွားပြီနာသဘောမာမရောပါသေးနဲ့ခန္ဓာသဘောမာမရောပါသေးနဲ့ငါမုတ်တဲ့ခန္ဓာရင်ငါလုံးလို့လည်းမဖြစ်ပါဘူးခန္ဓာပြင်ပါလဲညာမတွေ့ပါသေးနဲ့ခန္ဓာလည်းကဘာပြောနေတဲ့သူတော်လဲညာနေစီမပြပါသေးနဲ့ခန္ဓာထဲမှာညာနဲ့လက်ပါတွေ့နေညာမေကုံလေးတွေမေးကြည့်နေမြဲနေလားမမြဲဘူးလားမပြက်ဖဲနေလားပြက်နေလားမပြောင်းမနေလားပြောင်းနေလားအကဲခန့်နေလှုပ်ခနေတဲ့အဟောင်းချုပ်လို့တစ်ပေါ်တာဒါဖြစ်ပြက်ပဲဖြက်ခနေတဲ့အဟောင်းချုပ်လို့တစ်ပေါ်တာဒါဖြစ်ပြက်ပဲရွခနေတဲ့အဟောင်းချုပ်လို့တစ်ပေါ်တာဒါဖြစ်ပြက်ပဲစီခနေကြလဲကြတော့အဟောင်းချုပ်လို့တစ်ပေါ်တာဒါဖြစ်ပြက်ပဲဒီခုသဏ္ဍာန်မှာဘောဇနာဘဝသည်ဖြစ်ပြခန္ဓာတွေကဖြစ်ပြတဲ့အပေါ်ပြနေမှာပါပဲမင်းဖြစ်ပြနေတာပဲမင်းဖြစ်ပြနေတာပဲဖြစ်ပြနေတာပဲဖြစ်ပြနေတာပဲဖြစ်ပြတဲ့လောအသုံးမျိုးဆုံးဖြတ်ကြတာချာနေလွဲပြမရှိပါဘူးသူတော်ကောင်းအရေးမဆွဲမသေးပါသေးနဲ့သူတော်ကောင်းအရေးမဆွဲမသေးပါသေးနဲ့သူတော်ကောင်းတွေစုပေါင်းပြီးတကလားအထုတ်နေကြတယ်သူတော်ကောင်းတရားပေါ်ထဲမှာကိုတရားအညာသာဖြစ်မနေပါသေးနဲ့သူတော်ကောင်းတွေစုပေါင်းပြီးတကလားအထုတ်နေကြတယ်သူတော်ကောင်းတရားပေါ်ထဲမှာကိုတရားအညာသာဖြစ်မနေပါသေးနဲ့
ဤမေပင်သက်ခန္ဓာဤငါဝါသခန္ဓာတို့သည်အနိစ္စမြဲခြင်းသဘောမရှိကုန်အာဓုဝါခိုင်မာခြင်းသဘောမရှိကုန်အာဒါရာအနိဒါရာမရှိကုန်သလားယူကြတာကုန်၏ပလောကဓမ္မပြည့်စည်ခြင်းသဘောရှိကုန်၏ဝိပရိနာမဓမ္မဖောက်ပြန်ခြင်းသဘောရှိကုန်၏မရဏဓမ္မာတေဆုံးခြင်းသဘောရှိကုန်၏ဝိဘောဓမ္မာဆုံးရှုံးခြင်းသဘောရှိကုန်၏သင်္ခတာအဖမံပြုပင်အကုန်၏ဗဗင်ကုဏောပြုပြည့်ပြုခွင့်ခြင်းသဘောရှိကုန်၏အနိစ္စအနိစ္စလက္ခဏာ10ပါးသည်ဤမေပင်သက်ခန္ဓာဤငါဘာသာခန္ဓာတို့သည်ဒုက္ခယုတ်မှညင်းစို့ဒုက္ခမျိုးလို့သာ၏ဘယကြောက်ဝဲညင်းစို့ဘေးရန်မျိုးလို့သာ၏ဤတိဋ္ဌလံသဘောရဲ့အန္တရာယ်မျိုးလို့သာ၏ဥပဒဝါနှွန်စွာကာယနေသတ္တသဘောမျိုးလို့သာ၏ဥပဒကပြေတာသက်ကနေသက်တဲ့သဘောမျိုးလိုသာဤရောဂါဉာဏ်ဉာဏ်သို့ရောဂါမျိုးလိုသာဤအာဘာရာနေသက်ဉာဏ်သို့အနာမျိုးလိုသာဤကန္ဓာမဖွဲ့ရုပ်ဆက်တို့မြင့်အနာမျိုးလိုသာဤသံသာသူဝိဉ္ဇဉ်သို့မြညောင်မျိုးလိုသာဤအကာအကျိုးယုံကျိုးမဲ့မျိုးတို့သာရီဤမေပင်သက်ခန္ဓာဤငါဘာသာခန္ဓာတို့သည်အာဒါနာစောင့်ရှောက်မဲ့လင်ဘေးရင်တို့သာရီအာလေနာခွဲကမဲ့လင်ဘေးရင်တို့သာရီအာတရဏာကိုရမဲ့လင်ဘေးရင်တို့သာရီအာရိနဝါသုဝဉ္ဇိုပြည့်စုတို့သာရိအကမူလာအကျိုးမဲ့ကပင်ဆင်းရဲရင်ရင်းမြင့်တို့သာရိဝရကလူနတ်မြမသတ္တဝါနာယိမလအတွင်သာတိသူသာမျိုးတို့သာရိသာဘဝအာတော်တရား၄ပါးပြည့်စည်ပါတို့သာရိမာရမိတာကိလေသာမမိသူမန်တို့သဗ္ဗဝဘသုံးပါးနဲ့နေရာတို့သာရီဇာတိဓမ္မပတ္တဝမညာမငဲ့ရယ်သောမကောင်းဆိုရင်ဖြစ်ခြင်းနဲ့ဖြစ်တာသောသဘောရှိကုန်၏ဇရာဓမ္မဆုတ်ရရောပါခြင်းသဘောရှိကုန်၏ပြာတိဓမ္မနာခြင်းသဘောရှိကုန်၏ဒုက္ခဓမ္မဆုတ်ရင်ဘူဝါရခြင်းသဘောရှိကုန်၏ပရိဒေဝဓမ္မမိုးကြွေးမြည်တမ်းရခြင်းသဘောရှိကုန်၏ဥပါယတဓမ္မတကြည်ဆိုင်နှင်းပင်မရခြင်းသဘောရှိကုန်၏တံကိလေသိကဓမ္မတဏှာဒိဋ္ဌိဒုရိတာတိဟုသောညင်နှောခြင်းသုံးပါးကိုပွားသိသေးတာသဘောရှိကုန်၏ဒုက္ခဒုက္ခလက္ခဏာ25ပါးသည်ဤမေပင်သက်ခန္ဓာဤငါဘာသာခန္ဓာတို့သည်အနတ္တကိုမုတ်ကုံသို့မြတ်ကုံလို့သို့မလိုက်ကုံပရိကျွမ်းဝဉ္ဇဉ်အမြဲကင်းသောသူသိမြင်ပါလိုသာရိပရိဒါအနှစ်သာရဟုသမျှနှင့်မြူသာမရှင်အစဉ်စေကင်းသောတရားတို့သာရိဒုစာကောင်းမြတ်ချမ်းသာမင်္ဂလာသူကဟုသမျှနှင့်မြူသာမနစ်ချီးနှီးသောတရားတို့သာရိဒုညာထောက်ရတရားကိုဝေယျနှင့်တသုတ္တိမရှိသောသုံးမကြသောတရားတို့သာရိအနာဒနာလက္ခဏာ၅ပါးဒီအနိစ္စလက္ခဏာက10ပါးဒုက္ခလက္ခဏာက25ပါးအနတ္တလက္ခဏာ5ပါးပေါင်းလိုက်တော့ဘာဝနာ40မိမိတို့အားထုတ်နေတဲ့အလုပ်လုပ်လုံးတဲ့ထဲမှာအားလုံးကျုံဝင်နေလေရဲ့လောမိတာပါဖြစ်တာပြတတ်တဲ့ဒုက္ခသစ္စာခန္ဓာဝေကြီးကိုယ်စီကိုယ်ဟာရထားကြမှာတော့ခန္ဓာတွေကပြောကျင်တာပြောပြကျင်တာပြဘောဖြစ်ပြဒုက္ခသစ္စာတွေပဲပြတော့မှာပေါ့ပြောပြတော့လေဖြစ်ပြဒုက္ခသစ္စာသဘောတွေပဲပြောတော့မှာပေါ့
ဒါပေခန္ဓာတော်ခန္ဓာပြောနေတာကဖြစ်ပြဒုက္ခသစ္စာဒါလေးတွေကိုခန္ဓာတော်ငါမရောစေမူ၏ခန္ဓာပြင်ပေါက်လည်းညာမထွက်စေမူ၏ခန္ဓာတွေကဘာပြောနေလဲဆိုတာညာနဲ့ခြင်းမပြတဲ့စောင့်ကြည့်ခဲခန္ဓာညာလေးကမဲကသစ္စာဖြစ်ပြဒုက္ခသစ္စာခန္ဓာကြီးမှသိနေမှာပေါ့ပဲလူချင်းတရားရချင်းတရားတွေ့တာပြန်မမောစရာမရှိတော့ပါဘူးလူချင်းတဲ့တွေ့တာတဲ့မမောတဲ့တဏ္ဍဥပါရံကံနဲ့ချုပ်နေသဖြင့်ဒိဋ္ဌိကသမုဒိယသစ္စာအကြောင်းသမုဒိယချုပ်နေမှာပေါ့ပဲအကျိုးပေးဥနာသည်နောက်တစ်ပတ်တွေ့တာမရှိတော့ပါဘူးနောက်တစ်ပတ်အပေလေးပါဥနာသည်နဟုသာကိုရမှာကသောတပန်အရိယတို့မျက်မှောင်ပြောတဲ့နေတော့တာသစ္စာဒါသစ္စာလေးပါခိုက်တဲ့လူကြီးပဲသစ္စာလေးပါခိုက်တဲ့လူကြီးပဲသစ္စာလေးပါဆိုင်အောင်အတုတော်မူနိုင်ကြလို့သောတပန်သက္ကရာကအနာဂတ်ယဟနာဖြစ်တော်မူသွားကြတာပါသစ္စာလေးပါဆိုင်အောင်ဆရာမကိုတရားမဉာဏ်ဖြင့်မိမိလိုလိုကိုယ်တော်တိုင်းထိုးထွင်းမိတဲ့ကလာတည်ဆောင်ကြိုးစားတတ်မှနိုင်ကြလို့ပိသေကဗုဒ္ဓဆူဆူတပ်ပညာတော်ရှင်တော်မြတ်ဘုရားဆူလူလောကသုံးပါထင်းထင်းကြကြပွင့်တော်မတော်မူကြဒါပါပဲတပည့်ယောဂီပေါင်းသူတော်ကောင်းတို့အားထုတ်နေကြတဲ့အလုထုလုံးမြတ်အကျဉ်းလူချင်းများကြီးအားလဲသစ္စာလေးပါဆိုင်တဲ့လူကြီးသစ္စာလေးပါခိုက်တဲ့လူကြီးကိုယ်စီကိုယ်စီထားမြင်နေကြပါပေါ့လားအရိယာရာညောင်းပေါ်ဖြင့်ကြောက်လန့်မိနေကြပြီလို့ဝမ်းမြောက်နေပါလေ။ဒီကတည်းကမင်းတော့ကြိုးစားလဲကြပါဦး။ကဲအလုံးစုံရောက်ပြီးပေါင်းသူတို့ကောင်းတဲ့ချိန်ပြီပါဗျာအလုံးတရားချနိုင်ကြပါပြီယရဏသုံးပါးနဲ့ကြီးသလိုရှင်မဟုတ်ဆရာတော်ဘုရားကြီးတို့ဓမ္မနဲ့အားပါပူဇော်ပြီးတော့မှ30ပုံသားတော့အတိတတိတာအများတန်းဝယ်တဲ့ဘောကြီးမြန်မြန်ဆိုင်ဆိုင်ရှင်တွေကြရအောင်အားလုံးတရားချပါလက်ဟုတ်ချီပါလိုက်ဆိုကြပါယနေ့ညကုသိုလ်ရှင်များလည်းရေးသက်ခွက်ခိုင်းပါအားလုံးလိုက်ဆိုကြပါဣမာယဓမ္မနုဓမ္မပฏิပတ္တိယဗုဒ္ဓံပူဇေမိဣမာယဓမ္မနုဓမ္မပฏิပတ္တိယဓမ္မံပူဇေမိဣမာယဓမ္မနုဓမ္မပฏิပတ္တိယသံဃံပူဇေမိသံဃံပူဇေမိတပည့်တော်တပည့်တော်မာတို့သည်ဣလောကုတ္တရာတရားကိုပါအလျော်သောကျင့်ဝတ်ပฏิပတ်အကျင့်များဖြင့်ဘုရားတရားသံဃာကျေးဇူးတော်ရှင်မဟုတ်ကုတ်ဆရာတော်ဘုရားကြီးတို့အားပူဇော်ကြပါကုန်၏ယနေ့ယခုဓမ္မသဘင်ဆင်ရင်ကျင့်ပါရ၌တရားနာပရိသတ်အပေါင်းသူတော်ကောင်းတို့အားပဋိသတ်သမုပ္ပါဒ်တရားသစ္စာလေးပါးကာဏာရင်းတရားတို့ကိုခန္ဓာညာယသဘောပေါက်သည်တန်အောင်နာကြအားထုတ်နိုင်ပါစေခြင်းမှာဥသိမ့်ဓမ္မမြတ်ဝင်းမိသားစုကုကျော်စိန်ဓောအမာစေရနာစီစေမိသားစုဥချိုအေးခေါ်ဥကျော်လိုင်ဓောခင်မြတ်မိသားစုများတို့မှဓမ္မဒါနတရားလူတော်ကြီးကိုနိဗ္ဗာန်ရည်မှန်သောပြထန်းလည်းဝမ်းပန်းတသာ
ဘုဒ္ဓညာဘာကုန်ဤပฏิပတ်တိသာနာတော်မြတ်ကြီးအားသာနာတော်မြတ်ကြီးအားရှင်မြောက်ကြဘာကုန်ဤထောက်ပန်းကြဘာကုန်ဤစိတ်တရမဟိယဥကျော်စိန်ဒေါ်အမာသီရဏမိသားစုတို့မှဆရာတော်ရှင်သူမြတ်ဤပစ္စည်းလေးပါအလုံးမှာနှသိမ့်ကြသောနဝကမ္မတို့ကိုဓမ္မပူဇာအဖြစ်ဖြင့်နိဗ္ဗာန်ဤမံထူရညာဘာကုန်ဤပြီးတော်သာဝန္ဒအိညာဒေါခင်မြနှင့်သာသမိမေတ္တသူတို့မှဘုရားတော်ရှင်သူမြတ်ဤပစ္စည်းလေးပါအလုံးမှာနှသိမ့်ကြသောနဝကမ္မတို့ကိုဓမ္မပူဇာအဖြစ်ဖြင့်နိဗ္ဗာန်ဤမံထူရညာဘာကုန်ဤတပေယုံမုဂ္ဂိတာနေတော်စိန်စိန်မှဓမ္မပူဇာအဖြစ်မာကောင်းကြသောနဝကမ္မတို့ကိုနိဗ္ဗာန်ဤမံထူရညာဘာကုန်ဤကိုရဲကောင်းနေလင်းဒေါက်တာရင်မင်းလှိုင်တမောင်ရဲမင်းခန့်မိသားစုတို့မှဓမ္မပူဇာအဖြစ်ငါးကောင်းချက်ဓမ္မစီရီတော်အတွက်ငါးကောင်းချက်သောဟုတ်တူမွေတို့ကိုနိဗ္ဗာန်ဤမံထူရညာဘာကုန်ဤရွှေဘုံမြို့ဟူအောင်သေးဒေါ်ဝင်းမာသမိမာဖြိုးမြတ်သူမိသားစုတို့မှဓမ္မပူဇာအဖြစ်သုံးကောင်းကြသောနဝကမ္မတို့ကိုနိဗ္ဗာန်ဤမံထူရညာဘာကုန်ဤရွှေရုပ်လွာမိသားစုတို့မှဓမ္မစီရီတော်အတွက်ငါးကောင်းကြသောဟုတ်တူမွေတို့ကိုနိဗ္ဗာန်ဤမံထူရညာဘာကုန်ဤအများကောင်းမှုဖြစ်ဖြင့်ဓမ္မစီရီတော်အတွက်9,600ချက်ဓမ္မပူဇာအဖြစ် 38,500 ချက်သောနဝကမ္မတို့ကိုနိဗ္ဗာန်ဤမံထူရညာဘာကုန်ဤရှင်ဘုရားဤကုသိုလ်ဟူသမျှတို့ဤဖို့ပါကကို32ဘုံ၌ကျင်လီကြကုန်သောဝေနေယဒုခိတဒုခိတတတ္တဝါပေါင်းတို့အားအမြပြေဝေငါကြပါကုန်ဤအမြရာကြ၍ကိုယ်စိတ်နှပြကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်သာဓုသာဓုသာဓုကုသိုလ်သာဓုသာဓုသာဓုကုသိုလ်သာဓုသာဓုသာဓုယနေ့ညကုသိုလ်ရှင်များနဲ့တကောအားလုံးသောယောဂီပေါင်းသူတော်ကောင်းတွေကျမ်းညမမချမ်းညသာသာနဲ့သာနာရင်းတရားတစ္ဆာတရားဝိပဿနာလုံးအထုံမူကြီးကိုမိမိတို့ကိုမိမိတို့အပယ်လေးပါးပြီးမှလုံးဝစေရသည့်တိုင်အောင်စတဲ့တဘုတွတ်တဲ့၍ကြိုးစားမြေကိုယ်စီကိုယ်စီအထုံနိုင်ကြပါစေ။